ไอ้เราเสียอีเสียอีว่าเลยควันตาลุ่นลุ่นวะเนาะยีรองชูหน่อยเช่นเช่นตรีไอเช่นเช่นเปลี่ยนยีลาบีวะเราว่าที่อาจจะเป็นเส้นยาวเนาะที่ก็เราตายูโกบราคือทัศน์ีบ่เนาะทัศน์ีก็เราตาตียาดอกวะเนาะเช่นมันจะน่าสงสารเราตียาดอกก็จะยีวิกเองเราก็จูดายเนี่ยตาเปียจ่าเลยวะเนาะเปียจ่าเลยสุดเลยห่ามันเนี่ยอันโอ้ลุ่มเบี้ยจริงนะเนาะทีละมือเปียจ่าเลยเปลี่ยนตาบุญยศสุดเลยป่าตัวเลยตองไม้ได้ตาโมวีลีดเตอร์ที่มาชี้ตองไม้ได้ลีดเตอร์ก็เราอยู่ท่าเรือปูโยกสุดเลยป่าตัวเลยวะเนาะชีวิตเกษตรเราปูโยกใจเนี่ยจะจ่าเลยปีนี้ตัวเนี่ยตัวแพะเลี้ยงมือเลยป่าวเลยวะเนาะตีวเลยปีนี้เราเดียวป่ะมีดมีเดียวเราทุกคนมีดมีไปหรอมีดมีไปหรอเลยคุณอาครูบอกเนี่ยจีมาย่าอะไรชีวิตที่แกเดินย่าอะไรสุดยอดตีย่าเลยวะเนาะรู้ไหมพี่ถ้าจีจะสาตัวหรือโยลุย่าพี่ก็ไม่ได้สาตัวจีพี่เดียวเราเลยเจ้าลูกดีหายเนี่ยพัฒน์ลูกเจ้าตีย่าเลยตื่นเช้าเลยผมมาชูมีดีไอเลยทุบยันลาบีก่อนเนาะทุบยันลาเอไอไทม์มาสุดเลยแต่ลาบีไม่ก่อนตื่นนานสุดเลยแต่ลาบีตัวเลยตีสิเลยส่งได้นี่เด้จังหวะเลยส่งได้ยาชีเอคำมาแต่เนี่ยมันก็งูเดียวเขาเด็กมันเนี่ยสุดยอดเลยตียาเลยก่อนเนาะแต่แม้ได้ก็พงทารุยาเลยยามหูตีจาเลยแต่เดียหัวพี่บีสุดตู้เดียวดาวมันเบี้ยมาเลยเนาะเบี้ยมาสุดนอกจากเดียวก็ลาวมาไอ้ส่วนกูไปแต่จังหวะตีตาสีเดียหายกว่าไอ้ดอกไอ้ดีคู่ป่าวอะไรเท่ามาผู้ชกสุดเด่นเลยก่อนเนาะไอ้ลุยจังหวะจังหวะตีจังหวะว่าลุยใช่เนี่ยใช่ที่ขาดเบี้ยวเลยบาเลยตอนนี้เบรกดีบาดูดูเช่าหูเลยเอ้ไอ้กองจังหวะจังหวะเราดีนัทท่องเต๋อนัทท่องเต๋อมาจตัวไลน์เพลย์มาที่สุดเด่นแล้วเนี่ยดูดูตัวไลน์เพลย์เน่งเกล้าบ่ไอ้ตัวนั้นเราสุดเด่นแล้วก็โบยบ่โบยอันนี้มาไอ้คุณเนี่ยดูมาเว้ยตัวโปรโมชั่นแทบอีกแล้วตัวที่โอ้จนเราคอมพิวตักแฝ่บ่คอมพิวตักแฝ่สุดเด่นแล้วก็ไอ้มาตักแฝ่มือบ่ตักแฝ่มือนี่เนี่ยตัวอาเบี้ยลูอาเบี้ยผมมันไปเรื่อยเนี่ยมาอาเบี้ยแล้วสุดเด่นแล้วแล้วเจ้าตัวไลน์เพลย์ตักแฝ่มือบ่เน่งเกล้าบ่ไอ้ตัวไลน์เพลย์เนบีนับไปมาที่จนเราเมื่อไหร่เราเลยได้สแกนฐานะเจ้าเอสเซเว่นบ่เนาะโอ้สติเอามาเว้ยตัวคุณอ่ะเอามือบ่ทุกมือบัวเนี่ยเอามือดาวันแทนสาวเกล็ดสุดเด่นแล้วก็แล้วทุกคนสุดเด่นแล้วก็หูส่องจ้าบ่สตาร์ตาตมีเว้ยฮังโก้ฮังโก้ฮังโก้ไอ้การนี้มาคุณอ่ะมีจีน่าตัวยาดูโตพี่รอมีจีน่าเลยได้สแกนฐานะเจ้ามือเลยเลิกเขยเลยบ่เนาะมีจีน่าเลยได้สแกนฐานะเจ้ามือว่ามาจนเราไม่คุยเลยได้สแกนฐานะเจ้ามือไม่คุยเลยได้สแกนฐานะเจ้ามือว่ามาคุณอ่ะเราหมอบีตองไม้ได้เลยก็แก้มุฐานะปอจุฬาญโยถัดตัวได้เฉยจะมาที่สุดเด่นแล้วก็ตองไม้ได้เลยก็แก้มุมาฐานะจงบุ๋อโอเคฐานะจงบุ๋อฐานะจงบุ๋อแต่แม้ฉันรู้ว่าเราวันตาเลยพี่ว่ามาไปเนาะมาไปรู้เลยสัวดีเส้นดียาดูดีเช่นนี้ยาวนี่พี่ว่าคุณอะไรเสียจะมาเก่าเนี่ยเก่านี่ยี่ลมิวปีนุ่มยี่ด่าเลยสู้พี่รอแต่คุณลมิวพามาไม่รู้เลยอะไรเนี่ยโชว์ตัวแล้วแต่จบจะยังยังจะเก่าเนี่ยวะเนาะพี่ว่าจังอันโอเลยสัวเลยคุณอะที่ยูโกปราพี่นี่รู้จังว่าอันโอเลยใช่ไหมครับยูโกปราเราเก่าเลยสุดเลยจังใช่เลยพี่อยากบอกวะเนาะไอ้ฮาริเลยเนี่ยเนี่ยเปลี่ยนยาวไปพี่ว่ายูโกปราเราจังเราเปลี่ยนเต้นไหนกันดูบ่เปลี่ยนเต้นไหนกันดูบ่มาตู้มาจะตู้รู้มาเก่าบ่เนาะเวลาเรียดอะไรบ้างป่าเลยเอาไปจ่อแต่คุกคุกเปลี่ยนจ่าเลยสวย ELD บ่อ๋อจังเราemergency location transmitter บ่อ๋อไอ้อะမျိုးนี่ป่าเลยบ่เนาะที่อุบัติมาเราโหยางกงโหลมิงลาตรงปีปีสายยางเลยไส้โหลเลยกวยบ่เวลาลงมาไม่กองปိတ်ทายเลยกวยปိတ်ทายน่ะว่าทีโหลยูโรคอร์ปอเรทမျိုးอ่ะเลยกวยโหซึนตัดไหนเนี่ยแล้วทุกคนเราเป็นเลยเปียนบ่ว่าตะม้อนี่บ่มาป่ะอ๋อชาติอุรุบลาวจังๆที่ยูโรคอร์ปอเรทตะเกกองเลยบ่เปลี่ยนได้နိုင်ငံတော့ဖြစ်ပြီးတော့อ๋อဒါตะม้อนี่บ่ที่ซึนตัดไหนเนี่ยလေမျိုးစားမျိုးပေါ့ဟုတ်ဟုတ်သူကရှာဖွေကေစရေးအတွက်ကိုဟုတ်တယ်တိတက်တကယ်အကျန်းကန်ဟုတ်ကဲ့အကျန်းကန်တိတက်တကယ်ကိုအကောင်းဆုံးပုံစံမျိုးနဲ့ပြင်ဆင်ထုတ်လုပ်ထားတဲ့လေရင်မျိုးစားမျိုးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲအဲကြောင့်မလို့ဒီလိုဟာမျိုးနဲ့သူတို့ရှာဖွေကေစရေးပုံစံမျိုးဒါမယောင်ရာစီလူသွားလုပ်ကြမှာနှံဖြူလာသွားလုပ်ကြမှာဟုတ်ကဲ့အဲအဲ့လိုလုပ်ဖို့အတွက်ကိုအခုအဲ့လိုလေရင်မျိုးအဲ့လိုကောင်းပါလေဆိုတော့လေရင်မျိုးတောင်မှပြက်ကျတဲ့ပြက်ကျသွားတယ်ပေါ့နော်ပြက်ကျသွားတယ်အဲသူတို့တွေပါသွားတယ်ဆိုတော့ကျွန်တော်တို့ဒါပြည်သူကြိမ်သာတွေပြည်သူမေတ္တာတွေစူးနေပြီလို့ကျွန်တော်ပြောချင်တာပေါ့နော်အဲဒီကဟိုဆရာကြီးကပြောပါလေတကယ်ဘာမှမမြင်ရဘူးအဲရာသီဥတုတွေအရန်ဆိုးရွားနေပါလေဆိုတဲ့အချိန်မှာတော့ကွင်းကိုရောက်အောင်ဆင်းသက်နိုင်တဲ့လင်းမျိုးစားတွေတည်းမှာပါတယ်နော်ရဲရင်တည်းမှာပါတယ်ဒါမဲ့လည်းအခုလိုဖြစ်သွားတယ်ဆိုတော့တော့ကျေနိုင်တယ်ပေါ့နော်ကျေနိုင်တယ်အဲပြီးတော့ဒီယူကော်ဗာနဲ့ပတ်သက်လို့လဲဆရာကြီးအဲနည်းနည်းသိသလောက်အချက်လက်ပေါ့နော်ဆိုတာဒီကောင်ဆိုရင်ဒါဘနစီရှိပြီကျွန်တော်နိုင်ငံကဘနစီဒါဝေယူထားတာရှိတယ်လေပေါ့နော်အဲအဲ့ဟာတွေကအခုဆိုရင်ဒီလိုမျိုး
ပျက်စီးတာတွေကပုံများလာပြီဗျာဟုတ်ကဲ့အဲ့ကျတော့ပြစ်ချလည်းရှိတယ်နော်အဲ့ AI နဲ့ပတ်သက်လို့ဆိုင်နေနေတော့အားလုံးကဒီ Euro Cobra မြန်မာနိုင်ငံမှာဆက်ရောက်တာတော့ဒါဥသိမ့်စိန်သမ္မတလက်ထက်ပေါ့နော်လက်ထက်ချိန်မှာဟိုနိုင်ငံတကာပိတ်ဆို့အရေးယူမှုတွေဖြေလျှော့တဲ့အချိန်မှာဒါ Euro Cobra ကိုဆက်ဝယ်တာပေါ့2013လောက်လို့ကျွန်တော်သိထားတယ်ပေါ့နော်အဲနောက်တစ်ခုက Euro Cobra မှာအဲ3မျိုး3စားရှိတယ်ပေါ့ကျွန်တော်တို့ဟို Euro Cobra AS 365ဆိုရအမျိုးအစားရဲ့နောက်ပြီးကျတော့ H120 H125 ဆိုပြီးတော့ထားတယ်ပေါ့နော်အဲ့3မျိုးရှိတဲ့နေရာမှာမှာခုနကလို့ AS 365ပေါ့နော် Euro Cobra AS 365ဟိုခြောက်ဝဲကဲစေးလေးတော်တော်များများကျွန်တော်တို့မှော်ပြီးมาထားတယ်နောက်ခုနကလို့ H120 နဲ့ H125 ကတော့ကျွန်တော်တို့မိတ်ထီလာလေးချောင်းတက်တယ်လေးတဲ့စကန်มาထားတယ်နောက်တစ်ခုကမကွေးလေးတဲ့စကန်ဌာနချုပ်มาထားတယ်ပေါ့နော်အဲ့တောင်းခုထားတာအခုကျွန်တော်သိသလောက်ဆိုရင် Euro Cobra ပြတ်ကြတာအဲ၄စီးလောက်ဖြစ်သွားပြီပေါ့၄စီးလောက်ဆိုတာဒီအာနာတိုင်းမှုဖြစ်စဉ်နောက်ပိုင်းမှာဘိုးကြီးက Euro Cobra ကြည့်ပဲကျွန်တော်သိသလောက်၄စီးဖြစ်သွားပြီ2023ကျွန်တော်တို့အဲဇွန်လလောက်ကကျွန်တော်တို့ဒီနေပြည်တော်လေဝေးနားမှာပြတ်ကြတာလေဒီ H120 ပေါ့အဲ့တော့ဘုံမူမင်းသူအောင်ရဲ့နောက်ပြီးတော့ကိုပိုက်လောက်ကတော့ခုတလောအဲတက်ဟိုပါပေါ့ဘိုးကြီးမမပေါ့ကပ်ပရိဟိုမေတူဝင်တယ်အဲ့တော့လည်းပါသွားသေးတာဟုတ်တယ်ဟုတ်တယ်မေတူဝင်တယ်မျိုးသမီးပေါ့မျိုးသမီးပိုက်တော့မေတူဝင်နိုင်ဆိုတာသူလည်းတေသွားတယ်ပေါ့အဲ့ရောက်လုံးတေသွားတာအဲ့နေပြီးတော့မှကျွန်တော်အဲဒီကျွန်တော်တို့2024တလပိုင်းမှကျတော့အဲကရင်ပြည်နယ်မြဝတီတင်ကန်းညီနောင်မှာဘိုးကြီးကလည်းပြစ်ချခံရတာဟုတ်တယ်အဲ့ဒါပြစ်ချခံရတော့ဘိုးကြီးတေသွားတယ်ဟိုတက်မှ44တက်မှတော့အခုအစီရင်သွားလောက်တာလေကျွန်တော်ဘိုးကြီးတော့ရောက်တယ်ဟုတ်ဟုတ်အဲ့ဒါအစားတော့ဟုတ်တယ်ဟုတ်တယ်တက်မှဥပါဟုတ်ဟုတ်အဲ့ဒါတော့တက်မှ44တက်မှဘိုးဟိုဘုံမှုချုပ်အေးမင်းပေါ့အေးမင်းနဲ့ဟိုခုနလိုပဲအခုပိုက်တော့ရယ်ခရူရယ်ပါရယ်ဆိုအားလုံးပေါင်း5ယောက်ဟုတ်တဲမှုတယောက်ပါဟုတ်တယ်တဲမှုအစ်တယောက်ပါဟုတ်တယ်တေသွားတာအဲနောက်တစ်ခုက2024ကျွန်တော်တို့3လပိုင်းပေါ့သုံးလားတစ်ပိုင်းမှာတော့မိထီလာလေချောင်းတက်တယ်လေးတဲ့စကန်နေပြီးတော့ကျွန်တော်တို့ဟိုပါပီတာရတင်းကြိုင်းမဟုရတင်းကြိုင်းမှာအဲဟုတ်တယ်အဲတင်းကြိုင်းပေါ်မှာအဲ့တင်းကြိုင်းကိုတူးလားဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ခုနကလောအတုပချာနေတဲ့အခေါင်းပေါ်မှာပျောက်ကြတယ်အဲယူလို့ခေါ်လားဟောနော်ဒါတော့ဟိုဒါဟိုစရုပ်တာလေးစင်းမြောက်ဖြစ်သွားတယ်ပေါ့လေးစင်းမြောက်ပေါ်မှာခုနဒီပေါ်ဘူးချုပ်စိုးတယ်လက်ရဲအခုပိုက်လို့ရဲတေသွားပြီးတော့ခုနလောအဲ့မှာမှဟိုကိုဟိုကိုပိုက်လို့ပဲမြို့သမီးပိုက်လို့ကတော့အပြင်းထန်တန်ရရတယ်လို့အသိထားရပါဟုတ်ဟုတ်ဟုတ်အဲ့တော့ဒီလိုမျိုးဖြစ်သွားပြီဆိုတော့ဒီဘုဇုံဆုတင်လက်တေသွားပြီပေါ့နော်ဆုတင်လက်တေသွားပြီဆိုတဲ့အချိန်မှာနောက်ထပ်သူ့နေရာကိုဘယ်သူကထပ်ပြီးတော့ဝင်ရောက်နေရာယူလာနိုင်တယ်လဲပေါ့နော်နောက်ထပ်ကန်ဆိုးသူမောင်ရှင်ဘယ်သူပဲကောင်းဖြစ်မလဲပေါ့နောက်တစ်ခုကတောင်ပိုင်းနိုင်ပေါ့နော်ဟိုကျွန်တော်ဖြစ်လာနိုင်ချေများတယ်ပေါ့နော်ဟုတ်ဟုတ်ဒီစီနီယာကြားတဲ့နေရာမှာဆိုရင်ဒါပါဒါပါအတိအကျတော့ပဲပြောလို့ရတယ်နော်ဒီမစ်တွန်နေနိုင်ရဝင်းမောင်တိန်လည်းဖြစ်လာနိုင်တယ်ပေါ့နော်။အော်ဝင်းမောင်တိန်ဝင်းမောင်တိန်အဲကြော်ဟင်းကြော်ဟင်းဆိုကြော်ဟင်းဟုတ်ဟုတ်ဟုတ်ဝင်းမောင်တိန်လည်းဖြစ်လာနိုင်ခြင်းရှိတယ်လို့ကျွန်တော်တော့မှန်းထားတာပေါ့မှန်းထားတယ်နော်ဟုတ်ဟုတ်ဟုတ်ဒါကတော့ဒါကျွန်တော်တို့ခံမှန်းတာပေါ့လေနော်သုံးသက်တာဖြစ်တယ်အဲ့တော့အတိအကျကြီးမှန်းမယ်လို့တော့ပြောလို့တော့မရဘူးပေါ့နော်ဟုတ်ကဲ့ပါဒါကကြည့်ရှုနေကြတဲ့သူတွေအနေနဲ့လည်းဂျင်းနဲ့အားရလိမ့်မယ်လို့ထင်တယ်အခုကကျွန်တော်တို့ရရှိတဲ့သတင်းပေါ်မှာခြေခံပြီးတော့ဒီဆရာကြီးကြုံခဲ့ရတယ်ပေါ့နော်ဆရာကြီးကိုယ်တိုင်ကြုံခဲ့ရတဲ့ဒီလေကငယ်ခုနဒါဆိုတင်လာပေါ့မနာလန်းကိုမြန်းသွားတယ်ဆိုတင်လက်နဲ့သူနဲ့အကြောင်းလေးတွေရဲ့ပြီးရင်ဆိုတင်လက်ကဘယ်လိုလူသားမျိုးဖြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကောင်းတဲ့ကောင်မဟုတ်ဘူးတခါတည်းထည့်ပြောလာတယ်နော်အဲ့လိုလူမျိုးရဲ့ပြီးရင်ဒါ Euro Cobra နဲ့ပတ်သက်တဲ့အချက်လက်တွေရဲ့ပြီးရင်ဒါဒေါ်လာရင်းအတွက်အားဖြစ်စေမယ်လို့ယုံကြည်တဲ့အတွက်ဒါအခုလိုမျိုးကျွန်တော်ပြန်လည်ဝင်မြှပေးခြင်းဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်